Hello guys, so my name is Xuan Fuguru, again from brightonmyanmar.com. In the game, we have a like and like something, like and like application. Text please application. It is all. But if you talk in general, basically, you can easily need a good game. You can have a text please application. It is all. Plain text, my general activity to cool shield. Activity class to cool board, you know, main activity class. အဲ့မှာ linear layout ဆိုရဲနောက်ခံဆောင်ရဲ့ view group ရှိမယ်အဲ့ဒီ view group ထဲမှာကျွန်တော်က brighter မြန်မာ text play ဆိုပြီးတော့ပုံမှာခေါင်းစဉ်လေးရှိလိမ့်မယ် okay brighter text play sorry အဲ့ဒီမှာကျွန်တော် edit text တစ်ခုပါမယ် edit text ဆိုတာကျွန်တော်စာရိုက်ထည့်လို့ရတဲ့ area လေးတွေကို edit text လို့ခေါ်တယ် android မှာ edit text view တစ်ခုပါမယ် အောက်မှာကျွန်တော်က command button လေးတစ်ခုပါမယ် ပြီးရင်ကျွန်တော်က ဒီဘက်မှာကျတော့ toggle button လေးပါမယ်သူကျွန်တော် toggle view လို့ခေါ်တယ် toggle button လို့ခေါ်တယ် android မှာအခုမှကျတော့ကျွန်တော်က attack က edit text ထဲမှာရိုက်ထည့်တဲ့စာတော့ဟဲ့ attack က edit text ထဲမှာရိုက်ထည့်တဲ့စာတော့ reset ဖော်ပြဖို့အတွက် command button လေးနှိပ်ရင် reset ဖော်ပြဖို့အတွက်စာတော့ပါမယ်အဲ့ text play လေးကိုကျွန်တော်က deeper brighter text play ကို text view လေးနဲ့တိစောက်ရမယ်ပြီးရင်ကျွန်တော်ဒီခု edit text play တဲ့ import ထည့်လို့ရတယ် text view edit view ကိုကျတော့ edit text view နဲ့တိစောက်မယ် အပြင် button ကိုကျွန်တော်က button view နဲ့တိစောက်မယ် နောက်တစ် button ကို toggle button နဲ့တိစောက်မယ် နောက်ဆုံးတစ်ခုကို tag reset text အတွက်က text view နောက်တစ်ခုပေါ့ အဲ့တော့ကျွန်တော်က text view နှစ်ခုပါမယ် brighter text play ဆိုတော့အပေါ်ဆုံးထိစောက်ခေါင်းစဉ်အတွက်က text view တစ်ခု reset text အတွက်က text view တစ်ခု အဲ့တော့ button တစ်လုံးပါမယ် အဲ့ဒါ command button ဒုတိယ button ကကျွန်တော်က u timer button မျိုးစားမဟုတ်ဘူး သူက toggle button on off လုပ်လို့ရတဲ့ button toggle button good အဲ့တော့ကျွန်တော်လက်တွေ့တွားပြီးလုပ်ကြည့်မယ်လုပ်မဲ့အလုပ်ကဒီမှာကျွန်တော်ဒီလိုတိစောက်ထားတဲ့ application တစ်ခုရှိမယ် အဲ့ဒီ application မှာကျွန်တော် hello android လို့ import text ထဲမှာ edit text ထဲမှာရိုက်ထည့်လိုက်ပြီး dot ရိုက်ထည့်ရုံနဲ့မရဘူး ရိုက်ထည့်လိုက်ပြီး command button ကိုခလုတ်လိုက်တဲ့အခါမှာ အဲ့ဒီ command button နော် ဒီ command button ကိုခလုတ်လိုက်တဲ့အခါမှာ အဲ့ edit text ရဲ့ရေးတမျှစာတာ hello android ရဲ့အခြားစာတာပြီး ရေးတမျှစာတာကိုအောက်မှာအဖြစ်ဖြစ်ပေါ်ပြပေးမယ် ဘယ်အခြေအနေမှာလဲ button ကိုနှိပ်တဲ့အချိန်မှာ ဟုတ်ပြီနော် မိတ်ဆွေတို့က button ကိုနှိပ်တယ်ဒီထဲမှာဘာမှမဖြစ်ရသေးဘူးဆိုရင်အောက်မှာဘာမှမပေါ်ပြအောင် အဲ့တော့ button ကိုနှိပ်တဲ့အချိန်မှာကျွန်တော်တို့ရဲ့ action အားလုံးစတင်မယ် programmer တွေအတွက် programmer တွေက event တစ်ခုပေါ်လာရင်ကြိုက်တာလုပ်လို့ရတယ် အခုကျွန်တော်တို့ event တစ်ခုကိုစောင့်နေမယ် အဲ့ဒီ event ကဒီ button command button ကိုခလစ်နှိပ်မနှိပ်ဆိုတဲ့ event command button ကိုပေးတာတကယ် click နှိပ်လာပြီဆိုကျွန်တော် number 1 လောက်မှာပါအဲ့ဒီ edit text ထဲကစာတာအပေါ်ကအကွက်ထဲကပြည့်တဲ့ဖြည့်လို့ရတဲ့ကွက်ထဲကစာတာကိုယူမယ် ယူပြီးတော့အောက်က text reset မှာ လာပြီးလာထားပေးမယ်အဖြစ်ဖြစ်ထားပေးမယ်နော်အဲ့ပြီးတော့နောက်တစ်ဆင့်ကျွန်တော်လို့ပါမှာဒီမှာကျွန်တော် left to right to center လို့ရေးပြီးတော့ပြည့်တက်ကဟဲ့ဒီမှာပေါ့ input text ထဲမှာ left right center အခုတော့ left ရေးထားတာပေါ့ ပြည့်တက်က input text ထဲမှာ left ရေးပြီးတော့ input text editor နော် left ရေးပြီးတော့ command button လေးကိုနှိပ်ခဲ့တယ်ဆိုရင် ဟဲ့ဒီ command button လေးကိုနှိပ်ခဲ့တယ်ဆိုရင် ဒီစာသားလေးကိုကျွန်တော်တို့က ဘေးဘက်ကိုပြေးကပ်ပေးမယ် ဟုတ်ပြီနော် ပြည့်တက်က left လို့ရေးရင် ရေးမယ် editor ဆက်မှာ ပြီးတော့ command button ကိုနှိပ်ရင် အောက်က reset စာသားကိုဘေးဘက်ကိုပြေးကပ်ပေးမယ် အဲကျွန်တော်နောက်တစ်ခေါက်ပြန်ပြောမယ် ကျွန်တော်တို့ programmer တွေက event တစ်ခုလိုတယ် event တစ်ခုဖြစ်ပြီဆိုရင်ကျွန်တော်နောက်ပိုင်း command တွေအရှိရေးချပါလို့ရပြီ လုပ်ငန်းစဉ်တွေ process တွေအများကြီးလုပ်သွားလို့ရပြီ အဲကျွန်တော်တို့ event တစ်ခုကိုစောင့်မယ် ဟဲ့ဒီ activity မှာ command button ကိုနှိပ်တဲ့ event ကိုစောင့်မယ် command button ကိုနှိပ်ပြီဆိုတော့လည်းကျွန်တော်တို့မလုပ်မလဲ programmer တွေက အလိုလျောက် ကျွန်တော်ကုတ်ရေးထားလိုက်မယ် ကျွန်တော်တို့ကုတ်ပါ အဲ့ဒီအကွက်ထဲမှာရှိတဲ့စာသားကိုသွားယူမယ် စာသားကိုယူပြီးတော့ အဲ့စာသားက left လက် ဖြစ်လားမဖြစ်လား စစ်ဆေးမယ် ဖြစ်တယ်ဆိုရင် အဲ့ဒီအောက်ကစာသားလေးကို ဘယ်ဘက်ကိုပို့ပေးမယ် okay good ဒါဘယ်ဘက်ရောက်သွားရတယ်မလား အဲ့တော့ပြည့်တက်ကဟာမှာ left ရိုက်ထည့်ပြီး button ကိုနှိပ်လိုက်ရင် စာသားကိုဘယ်ဘက်ကိုရောက်သွားမှာလဲ အောက်ပါနော် okay ပြီးတော့ ပြည့်တက်က right လို့ရိုက်ထည့်လိုက်မယ် ပြီးတော့ command button ကိုနှိပ်လိုက်မယ်ဆိုတော့ လူတယောက်ကျွန်တော်တို့က စာသားကိုညာဘက်ကိုရွှေ့ပေးလိုက်မယ်နော် ဒီမှာ စာသားကခလဲရနေပြီးတော့ ညာဘက်ကိုရွှေ့သွားတယ် okay တကယ်လို့ ပြည့်တက်က center လို့ရိုက်ထည့်မယ် ပြီးဆိုရင် ကျွန်တော်က left ရောက်နေတဲ့ဖြစ်ဖြစ် right ရောက်နေတဲ့ဖြစ်ဖြစ် စာသားကို center ကိုပြန်ပြောင်းထည့်ပေးလိုက်မယ် good ဒါကြောင့်က left right center ဆိုရဲ gravity နဲ့တွဲပြီးအလုပ်လုပ်အောင်မြေဆွေတို့ယနေ့ကျွန်တော်မှုရှိအောင်လို့ပြီးရင်ကျွန်တော်ကနောက်ထပ် idea တစ်ခုထပ်ရှိသေးတယ် ပြည့်တက်ကဒီထဲမှာဘာပဲရိုက်ထည့်တယ်ရိုက်ထည့်တဲ့စာသားကို toggle button လေးကျွန်တော်တို့ left right center အလိုလျောက်ပြေးနေအောင်လုပ်လို့ရတယ်လေ ပြည့်တက်ကကျွန်တော်တို့က ဖမ်းမှာ left right center ဖမ်းမယ် ဖမ်းမယ်ဆိုပေမဲ့ ပြည့်တက်ဒီမှာ တခြားတန်မှုတွေရိုက်ထည့်ရင်ရော အဲ့တခြားတန်မှုကိုလိုင်းပြီးဒီအောက်မှာပေါ်ပြပေးမယ် ပြီးရင် တခြားတန်မှုဖြစ်ခဲ့ရင် left right center ပြောင်းနေမယ် အလိုလျောက် dynamically ပြောင်းမယ် left right center မရိုက်ထည့်လဲ
ရမ်းမစ်ဆူကတဘောပေါက်လိုက်မယ်ပြီးရင် random color ပြောင်းမယ်ကျွန်တော်အောက်မှာရိုက်ထည့်ထားတဲ့စာသားရဲ့ color ကိုပြီးတက်ကဘာပဲရိုက်ထည့်တဲ့ whatever ဆိုစလုံးရိုက်ထည့်ရင်ပေါ့ဗျာထားလိုက်အဲ့ဒါဆိုကျွန်တော် random color လေးပြောင်းပေးနေမယ်နော်မှားဒီလို random color လေးပြောင်းပေးနေမယ် okay အဲ့လိုပဲကျွန်တော်ကဒီ random color ဆိုအောက်ဘက်စလုံးက color မတူတော့ဘူးဖြစ်မယ်နော်ဘယ်အချိန်မှာ button ကို click နေတဲ့အချိန်မှာပြီးတက်ဘာပဲရိုက်ထည့်တာရိုက်ထည့်ထားနော် whatever ကိုရိုက်ထည့်ထားတယ်ထားလိုက်အော် BL ရိုက်ထည့်ထားရမှာဗျာကျွန်တော်တခုခုခေါ်မယ်နော်အဲ့ဒါကြာတယ်ပြီးရင်ဆိုဒီမှာလာပြီးပြည့်တက်ကတခုခုရိုက်ထည့်ထားမယ်ရိုက်ထည့်ထားတဲ့စာတော်ကိုယူပြီးကျွန်တော်တို့ရဲ့အောက်ဘက်စလုံးကိုပြင်ညာပြောင်းပေးနေလိုက်မယ်နော်ပြင်ညာပြောင်းပေးနေမယ်နော်ဒီလိုပြင်ညာပြောင်းပေးနေတော့ good အဲ့ဒါဆိုရင်ကျွန်တော် random color လည်းပြောင်းရမယ် random text size လည်းပြောင်းရမယ် okay နော် text size လည်းပြောင်းမှာဆိုမင်းစီတို့တွေ့ရတဲ့အချိန်မှာ text size ကအကြီးဖြစ်လာတယ်နော်မွေးချင်းတွေပြင်ကျင်သေးနေတယ်တီးလိုက်ကြီးလိုက်နေမယ်ဆိုကြီးလိုက်အဲစလုံးကကြီးလာတဲ့ tag size ကအဲပြန်သေးွားတယ်သေးွားတယ်သေးွားတယ်ကြီးလာတယ်ကြီးလာတယ်အဲ tag size လည်းပြောင်းမယ် color လည်းပြောင်းမယ်ပြီးတော့ gravity ကို left right လည်းပြောင်းမယ်ဒီချက်တွေကိုပါမယ်ပေါ့နော် okay good နောက်တင်ကန်းတော့တော့ကျွန်တော်တို့ကတင်သွားမယ်တင်ကန်းတော့တစ်ခါပြောခဲ့မယ် activity ရဲ့ intern okay တင်သွားမယ်တင်ကန်းတော့ကျွန်တော်ပြောမယ်တာပြောတာဒီရှင်သုံးကျော်ကဒီတင်ကန်းတာမှာဘာမှအထူးစက်မလုပ်သေးပဲနဲ့လေးယောက်လေးတစ်ခုပဲတော့ချာမယ်ကျွန်တော်တို့လိုချင်တဲ့လေးယောက်မျိုးစားလေးပေါ့နော်အဲ့တော့ဒီပုံစံရှိတဲ့လေးယောက်လေးကိုကျွန်တော်တော့ချအောင်အော်ကောင်ကဲဒီလောက်ပဲအပေါ်မှာ text view edit text view button view toggle button view ပြီးရင် text view နောက်တစ်ခုအောက်ဆုံးပါကဲအဲ့တော့လက်တွေ့တွားလုပ်မယ်အဲ့တော့ကျွန်တော် project ဒီဆောင်မယ် new android application project ဒီ project name ကိုကျွန်တော်ကဘာလို့ပေးမလဲဆိုတော့ dst text play play text play လို့ပဲပေးမယ် 0003 ဖြစ်မယ် underscore text play ပြီးရင်ကျွန်တော်က edx android developer school dot pm brighter myanmar.dstextplay1play လို့ပြီးထားမယ်။ဒီမှာကျွန်တော် KitKat ဆိုတဲ့ version ကိုသုံးမယ်။အာ target version မှာဒါရီမိတ်ဆွေတို့ရှင်းပြခဲ့ပြီးပြီ။ကျွန်တော်အလွယ်ပဲတိစောက်သွားမယ်။အခက်တိစောက်ခြင်းနဲ့တိစောက်လို့ရတဲ့မိတ်ဆွေတို့စိတ်ကြိုက်ကျွန်တော်ဒီနေရာကိုဖြုတ်ပြီးတော့ finish တစ်ချက်နှိပ်လိုက်ရင် app compat v7 မဟုတ်တဲ့ activity တိစောက်တဲ့နည်းနဲ့တိစောက်ပေးလိမ့်မယ် activity class ကို။အဲ့တော့ကျွန်တော်မှဒီ text play မှာ class မရှိသေးဘူး sorry class မရှိသေးဘူး manifest မှာလည်းကျွန်တော်တကယ် number 1စပြီးအလုံးလုံးပဲ main class မရှိဘူး main class ကိုမကြီးညာထားအောင်ဖြစ်နေမယ်ဒီမှာတော့ကျွန်တော်လက်တွေ့ရေးပြီးတော့ကြီးညာရမယ်ဒီလိုကြီးညာအောင်တက်အောင်လည်းလေ့ကျင့်ထားလိုက်အဲ number 1ကျွန်တော်ဘာလုပ်ရမလဲအာ၄ယောက်ပဲတည်ဆောက်အောင်ပြောရတဲ့အတွက်ကြောင့် drus resource folder ကိုသွားလိုက် project ထဲကပြီးရင်၄ယောက်မှာ right click ထောင်းမယ် new ပြီးကျွန်တော် android xml file တစ်ခုတည်ဆောက်မယ်axon file name လို့ကျွန်တော်အလွယ်ပဲ main လို့ပဲပေးလိုက်မယ်တခြားနာမည်ပေးမရဘူးလားရရကျွန်တော်တို့ဥပမာဆိုကြပါဦး text_play_text_play_lyud layout လို့ပေးလိုက် text play layout ကိုအခုကျွန်တော်တို့လုပ်မယ့်အလုပ်ကိုတစ်ချက်ပြန်သွားကြည့်မယ်ဘာလုပ်မှာလဲကျွန်တော် text view တစ်ခုကို click တက်တက်မှရှိရမယ်လို့ပြောတယ်အဲ့တော့ text view တစ်ခုကျွန်တော်ဆွဲချလိုက်မယ် left text ပဲဆွဲချမယ်ပြီးရင်ကျွန်တော်က to right click ထောင်းမယ် edit text ဆိုပြီးတော့ရေးမယ်ပြီးရင်တို့ကျွန်တော်က new string ဆိုပြီးတော့ string edit ဖန်တီးမယ်အပေါ်မှာတော့ကျွန်တော်က value ဖန်တီးရမယ်သူ့ကိုကျွန်တော်ကအာ bright brighter txt text ply play လို့ပေးလိုက်မယ်သူ့ရဲ့ reference value btp လို့ပဲပေးထားလိုက်မယ် okay နှိပ်ဒီကောကျွန်တော်တို့ကအရေးကြီးလားဆိုအသေးအံအရေးမကြီးဘူးဘာကြောင့်လဲဆိုတော့ကျွန်တော်သူ့ကိုခေါ်တော့မှာမဟုတ်ဘူး brighter text value okay brighter text value ကိုခေါ်တော့မှာမဟုတ်ဘူးနေရာရွှေ့လိုက်တာသူဒါမဲ့စန်တာချဖို့လို့တို့တယ်ဒါစန်တာချမယ်ဆိုကျွန်တော်နှစ်ချက်ကြည့်ရတယ်ပထမတစ်ချက်ကသူက layout width ကို match pair ဖြစ်နေလားမဖြစ်နေလားကြည့်ရမယ်ဟုတ်ပြီနော် match pair ဖြစ်နေကျွန်တော်ဘာလုပ်ရမလဲ gravity ကိုစန်တာထားရမယ်တကယ်လို့ match pair မဖြစ်ဘူးဆိုရင်သူ့ရဲ့ width ကသူ့ရဲ့စာသားရှိလောက်ပဲဖြစ်နေရင် layout gravity ကိုစန်တာထားရမယ်အဲ့တော့ကျွန်တော် double click နှိပ်ပြီးဝင်မယ်ဒီမှာလာပြီးတော့စန်တာမဖြစ်တဲ့အတွက်ကြောင့်ပေါ့နော်သူ့မိဘနဲ့အရွယ်စားမညီတဲ့အတွက်ကြောင့် layout gravity ကို GRAVNDY gravity ကို center လို့ပြောလိုက်မယ် c cnd ရ center လို့ပြောလိုက်မယ်ဒါဆိုရင် clear ကိုကြာပါမယ်စလုံးစုံဘိုးနည်းနည်းတင်ထားလိုက်မယ်အဲ့တော့ကျတော့ txt sy i style x equal to ဘိုးလို့ပြောင်းပေးထားလိုက်ပေါ့ဟိုတို့ဇက်အာဘိုးလို့ပြောင်းပေးတာဟုတ်ပြီ android text style ဖြစ်ရမယ်နော်ဟို okay good မတစ်ချက်လာချင်းစလုံးက true ွားတာမျိုးဆိုလို့တွေ့ရလိမ့်မယ်နောက်တစ်ဆင့်ကျတော့ဘာလုပ်ရမလဲတစ်ချက်တော့ကြည့်ကြည့်အောင်ပြီးတော့ edit text တစ်ခုထည့်ရမယ်လေ edit text area တစ်ခုနော်အဲ့ edit text ဆိုကျွန်တော်တစ်ချက်ထည့်ပေးရမယ်ဒီတော့ text view ကိုတွားတွားပြီးတော့ edit text ဆိုတော့ကျွန်တော်တို့ကသူ့ကိုဘလာပဲဆွဲချတာလိုက်ဒီမှာကျွန်တော်မိတ်ဆွေတို့တရားပြောစရာတစ်ခုရှိတယ်သူ့ကိုတစ်ချက် double click နိုင်ပြီးဝင်လာရင်ဒီမှာကျွန်တော်တို့က edit text တစ်ခုရပြီအဲ့ဒီ edit text မှာရိုက်ထည့်မဲ့စာတာကိုကျွန်တော်တို့ကြီးညာပေးရတယ်ဥပမာအဲ့ဒီ edit text ထဲမှာ password အမျိုးအစားရိုက်ထည့်မှာလား
email မျိုးစားရိုက်ထဲမှာလားဒါမှမဟုတ်ကျွန်တော် UU character ပဲရိုက်ထဲမှာလားအဲ့ဒါကိုကျွန်တော်ကြီးညာပေးရတယ် UU text ပဲရိုက်ထဲမှာလားသာဖြစ်ပေါ့မကြီးညာပေးရင်ကျတော့သူကကျွန်တော်တို့ variation မမှန်ဘူးဖြစ်လိမ့်မယ် variation ဆိုတော့ကျွန်တော်တို့ကဒီ text ပုံမှန်မူတည်ပြီး Android operating system က password ဆိုရင်ပေါ်ပြတင်လာမပြောရတင်လာတော့မယ်တတ်မှတ်မယ်ဒါမှမဟုတ်ရင်စာသားဆိုရင်ပေါ်ပြရမယ် email ဆိုရင်သူလုံးဆရာရှိတဲ့ email နဲ့ပတ်သက်တဲ့လုပ်ငန်းလုပ်မှာပေါ့ Android operating system ကအဲ့တော့သူ့ကိုကျွန်တော်တို့က import type အမြဲတမ်းကြွညာပေးရမယ်။အဲ့တော့ Android ရဲ့ IMPUTTYB import type ဆိုပြီးကျွန်တော်တို့က text လို့ပဲထားခဲ့မယ်ဒီမှာတော်တော်လေး။ text လို့ထားခဲ့ရင်တို့ကဒီမှာဖြစ်ရမယ့်စာသားက text စာသားဖြစ်နေမယ်လို့ပြောလိုက်မယ်เนาะ။သူနဲ့ကျွန်တော်အပေါ်ကစာသားနဲ့လုံးဝမကတ်ချင်ဘူး။အာနံပါတ်1ကျွန်တော်လုံးမှာဒီအပေါ်ကစာသားကိုအထက်ပေါင်းနဲ့နည်းနည်းချားမယ်။အလွယ်နည်းနဲ့ပဲကျွန်တော်တို့က MBGN margin top ကိုချားလိုက်မယ်။သူကျွန်တော်က 25dp လို့ထားလိုက်မယ်ဒါဆိုရင်ပေါ်နဲ့ 25dp လောက်ချအောင်မယ်အဲ့လိုပဲဒီ text play ဆိုတဲ့စာတန်းနဲ့ brighter text play ဆိုတဲ့စာတန်းနဲ့ edit text နဲ့နည်းနည်းချခြင်းနဲ့ဒီအတွက်ကြောင့်ကျွန်တော်က margin dot ထပ်ချမယ် edit text ကို margin dot ကို 25dp ပဲကျွန်တော်ချထားလိုက်မယ်ဒါဆိုရင် text play နဲ့ဒီကောင်နဲ့နည်းနည်းကွာသွား Okay သူ့ဘက်က match pair ဖြစ်နေမယ်ဆိုလို့တွေ့ရလိမ့်မယ် match pair လို့သူ့ဘက်ကိုကျွန်တော်က work content ထားခြင်းလည်းရတယ်စိုက်တာထားလို့ရတယ်ဒီတင်ကတော့ကျွန်တော်အထွေထူးမလုပ်သေးဘူး match pair ဆိုရင်လည်းသူရှိတဲ့အတိုင်းပဲထားထားပြီးလိုက်မယ်ပြီးရင်ကျွန်တော်ဘာဆက်လုပ်မလဲတစ်ချက်ကြည့်လိုက်ရင်ကျွန်တော် button နှလုံးထည့်တယ်တဲ့နော်တစ်လုံးက command တစ်လုံးက toggle button အဲ့တော့ကျွန်တော်လည်း button နှလုံးထည့်ကြည့်အောင်ဒါပေမဲ့ button နှလုံးကဘယ်ညာရှိနေရမယ်ပုံမှန်အပြင်ဟဲ့ဒီ linear လေးယောက်က vertical main ဖြစ်တဲ့ view group linear လေးယောက်က vertical ဖြစ်နေတဲ့ကြောင့်ထဲမြတ် view တွေအားလုံးအပေါ်အောက်ပဲတွားလိုက်မယ်ကျွန်တော်တို့ကအခုကဘေးညာလိုချင်တာဒီအတွက်ကြောင့်ကျွန်တော်က edit text ရဲ့အောက်မှာ linear လေးယောက်တစ်ခုကိုတည်ဆောက်မယ် align area အလေးဝင် view လေးယောက် linear လေးယောက်တစ်ခုကိုတည်ဆောက်မယ်အဲ့ linear လေးယောက်ရဲ့ width နဲ့ height ကို width က match pair height က work corner ပေးထားလိုက်မယ် width က match pair ဆိုတော့သူ့ရဲ့အခြေအားအပြီးပိုင်းရဲ့အခြေအတိုင်းနောက်ခံ linear လေးယောက် view group ကြီးရဲ့အခြေအဖြူတိုင်းဖြစ်လိမ့်မယ်သူ့ရဲ့ height ကတော့ကျွန်တော် work corner ထားမှာဖြစ်တဲ့အတွက်ကြောင့်ဒီမှာရှိတဲ့သားသမီးတွေရဲ့အရွယ်အစားတော့ပဲဖြစ်နေတယ်။သူကကျွန်တော်က orientation ကိုဟို forex ဆိုနဲ့ထားထားလိုက်သားသမီးတွေကိုပညာထားနေတာဖြစ်တဲ့အတွက်ကြောင့်နံပါတ်1ကျွန်တော် BUTT button တစ်ခုထည့်မယ်။button ပိတ်လိုက်ဒီလိုတခါတယ်။ button မှာလည်းကျွန်တော်တို့ width နဲ့ height နဲ့ပါတယ်။အဲဒီ width နဲ့ height တွေကိုကျွန်တော်လောလောဆယ် work content ထားပြီးတိစောက်ကြည့်ကြမယ်။အဲတော့ width ကိုကျွန်တော်က work content လို့တိစောက်လိုက်မယ်။ height ကိုလည်းကျွန်တော်တို့က work content ထားပြီးတိစောက်မယ်။ပြီးတော့ button မှာရှိတဲ့ task ကိုကျွန်တော်တို့က comm ရဲ့ဒီ command လို့ပေးထားမယ်ပြီးရင်တစ်ချက်သွားကြည့်ကြည့်မယ် command ဆိုတဲ့ button ရပါတယ်နောက်ထပ် button တစ်ခုတည်ဆောက်မယ်နောက်ထပ် button တစ်ခုက UU button မဟုတ်ဘူး toggle button TOGGLE toggle ကွန်ပျူတာဟန်ဝါလဲ toggle button သူ့ကိုကျွန်တော်က width ကို work content ပဲပေးထားမယ် height ကိုလည်း work content ပဲပေးထားမယ်ကဲပြီးရင် toggle button လေးရဲ့စာသားကိုကျွန်တော်တို့ထည့်ကြမလို့သူ့လိုလိုထည့်ပေးလိမ့်မယ် toggle button တချက်ကြည့်လိုက် toggle button အတူလိုထည့်ပေးတာ toggle button ကိုကျွန်တော်က check state ကို true ထားလို့ရတယ်အာကျွန်တော် check state တစ်ချက်ကြာနေမယ် check it ကိုကျွန်တော် true ထားလိုက်ရင် toggle button လေးစပွင့်နေတယ်ပဲကြည့်တတ်မယ်ဆိုလို့ဒီအောက်ကအစိမ်းအောင်လေးလေကျွန်တော်နည်းနည်းပုံကြီးခြေပြမယ်ဒီအောက်ကအစိမ်းအောင်လေးပွင့်နေလိမ့်မယ်ဒါပေမဲ့ကျွန်တော် true မထားဘဲနဲ့ FANC4 ဆိုရင်အောက်ကအစိမ်းအောင်လေးလည်းပိတ်သွားလိမ့်မယ်အဲ့လိုပဲ off လို့ဖြစ်သွားလိမ့်မယ် true ဆိုရင် on နေလိမ့်မယ်ဒီဒါ true ဆိုရင် on နေလိမ့်မယ်အစိမ်းအောင်လေးလည်းပွင့်နေလိမ့်မယ် okay good ဒါ toggle button ရဲ့တဘောတရားပေါ့နော်okay အခုကျွန်တော်လိုချင်တာအိပတ်တန်နှစ်ခုသူ့ရဲ့မိဘကိုဖြည့်သွားစေချင်တယ်အဲမဖြည့်ရင်ကျွန်တော်ဒီပတ်တန်နှစ်ခုကိုအုပ်ထားတဲ့ linear layer ကိုတစ်ချက်ကြည့်ကြည့်အောင်ကျွန်တော်ပတ်တန်နှစ်ခုကိုအုပ်ထားတဲ့ linear layer ကိုအပေါ်က text edit text ဆိုနေနည်းနည်းကြွားချင်တယ်အဲ့တော့ linear layer ကိုသွားသူ့ margin တော့ပဲကျွန်တော်အလွယ်ထားလိုက်မယ်သူ့ကို 25dp လောက်ထားပြီးတော့ကြည့်ကြည့်လိုက်မယ် good အပေါ်နဲ့နည်းနည်းတော့ချားသွားပြီဒါပေမဲ့သူ့မိဘကိုဒီကောင်ရဲ့ဒီကောင်ရဲ့နှစ်ခုပေါင်းနဲ့ရလာကသူ့မိဘရဲ့အရွယ်စားနဲ့ညီနေအောင်ကျွန်တော်တို့သွားလုပ်မယ် command button ကိုအရှိထားမယ် toggle button ကိုအတူထားမယ်ဒါဆိုဘယ်လိုထားနိုင်လဲကျွန်တော်မင်းဆွေကိုတင်ငယ်ပေးပြီးမိဘရဲ့တံမိုးကိုတာမီနှစ်ယောက်တစ်ယောက်တော့ခွဲယူလဲရတယ်စိုက်တလောက်အပုံပုံခွဲယူလဲရတယ်ဒါဆိုရင်ကျွန်တော်က4ယောက် weight sum ကိုသုံးရမယ်လို့ပြောတယ် WIJD weight sum weight sum မှာကျွန်တော်က linear 4ယောက်ရဲ့ weight sum ကို10လို့ထားလိုက်မယ်သူ့ရဲ့တာမီနှစ်ယောက်ကအဲ့10ကိုခွဲယူကြတယ်မယ်သူက4ယောက်ရဲ့ weight WIJD weight ကိုပထမကောင်လဲ5ယူကြမယ်ဒုတိယကောင်လဲ5ယူကြမယ်ပြီးရင်ကျွန်တော်တို့တွားကြည့်မယ်လीเนาะ4ယောက် WIJD weight ကို5ယူခိုင်းလိုက်မယ်။အဲဒါတာမီနှစ်ယောက်ကမိဘကိုတယောက်တော့ခွဲယူလာတယ်။တယောက်တော့ကြီးကြတော့ကျွန်တော်တို့မလို့ချင်းကျွန်တော်တို့က command button ကိုရှည်ရင်းနဲ့ဒီ on thread button လေးကိုနည်းနည်းတိုးစေခြင်းနဲ့အဲတော့ကျွန်တော်ဘာလုပ်လို့ရလဲဆိုတော့အဲ့တာမီနှစ်ယောက်လုံးကို match pair ထားလိုက်မယ်ကျွန်တော် work corner မထားဘဲနဲ့တာမီနှစ်ယောက်လုံးရဲ့ quick ကို match pair ပြောင်းလိုက်မယ်။ဒါဆိုရင်တစ်ချက်ကြည့်လိုက် match pair ဖြစ်သွားလဲပြဿနာမရှိသေးဘူးဒါပေမဲ့တကယ်သူပြဿနာတော့ရှိရမယ်။
KPI နာရှိနေပြီကျွန်တော် match parent ထားလိုက်တော့ဒီမှာလည်း match parent ဒီမှာလည်း match parent android task ကကောင်းတယ် okay check က true ထပ်ထားတဲ့နေရာမှာပြည့်နာရှိရလို့ပြောတယ်ဘာကြောင့်လဲဆိုတော့ဒီမှာကျွန်တော်က TRUE true လို့တပည့်ကုန်နေထားတာ okay အဲ့တော့ဒီမှာပြဿနာမရှိဘူးဖြစ်နေသေးတယ်တကယ်ဆိုရင်ကျွန်တော်ပြည့်နာရှိရမယ်ကျွန်တော်တစ်ချက် project ကို clean တစ်ချက်လုပ်လိုက်မယ် okay တစ်ချက်နှိပ်လိုက်မယ်ခဏဆိုပြည့်နာမရှိဘူးဆိုမှကျွန်တော်လိုချင်တဲ့ပုံစံတိုင်းတော့မရသေးဘူးကွာကျွန်တော်တို့ကအဲ့ဒီ comment button ကိုကျေသေးခြင်းနဲ့ပြီးတော့ toggle button ကိုကျင်းစေခြင်းနဲ့အဲ့တော့ comment button ကိုကျေခြင်းကျွန်တော် comment button ကများများလိုချင်တဲ့ကောင်ကနည်းနည်းပေးရတယ်ဘယ်အချိန်ဒီမှာလဲမိဘရဲ့ email အစားကိုတာသမီ2ယောက်က with match parent ဖြစ်နေတဲ့အချိန်မှာတစ်ခုကကျေခြင်းနဲ့တစ်ခုကကျင်းခြင်းနဲ့ဆိုရင်ကျေခြင်းတဲ့ကောင်ကိုကျွန်တော်တန်ဖိုးအသေးပေးရတယ်နှစ်လို့ပေးလိုက်မယ်ကျင်းခြင်းတဲ့ကောင်ကိုတန်ဖိုးအကြီးပေးရတယ်ရှစ်လို့ပေးလိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကြည့်လိုက် on top toggle button လေးကတေးသွားပြီ comment button ကကြီးလာပြီကျင်းအသေးသေးရင်ကြီးဒါပေမဲ့တခုတော့တတိထားရမယ်ဝက်က match parent နေဖြစ်နေရတာနှစ်ကောင်အောင်လို့နော် good အဲ့ဒါဆိုကျွန်တော်တော်တော်လေးပြည့်စုံသွားပြီနောက်ဆုံးတစ်ခုလုပ်ရမယ်အဲဒီထဲမှာရိုက်တဲ့ text edit text ထဲမှာရိုက်တဲ့စာသားကို comment button နဲ့နှမ်းယူပြီးတော့အောက်မှာပုံပြမယ်လို့ပြောတဲ့ reset text လေးတစ်ခုတည်ဆောက်ရမယ် reset text လေးကိုရိုက်မယ်လားတည်ဆောက်ထားမယ် okay သူက center မကျအောင်ဖြစ်နေတယ်သူ့ center ချခြင်းကျွန်တော်တို့က match parent ထားရမယ်ဝက်ကိုဟိုကသူ့စာသားရှိလောက်ပဲဝက်က work content ဖြစ်နေတယ်match parent ထားခြင်းကြောင့် match parent မှာဝက match parent ဖြစ်ပြီမဲ့ text view ကခလေးကိုမရဘူးအဲ့တော့ကျွန်တော်တို့စဉ်းစားရမယ် gravity ကို center ချင်ရမယ်အဲ့တော့ gravity ကို center ချင်လို့ရလို့ layer gravity ကိုလည်း center ချင်လို့ရတယ်ဒီအချိန်မှာစဉ်းစားခြင်းသူ့ရဲ့ area က width ဖြစ်တဲ့အကျယ်ဖြစ်တဲ့ area က match parent ဖြစ်နေလို့ကြောင့်ကျွန်တော်တို့ layer gravity တုံးလို့မရဘူး gravity တုံးရမယ်အဲ့တော့ကျွန်တော်တို့ကြာရေး gravity gravity တုံးလိုက်မယ် gravity တုံးမယ်ဆို layer gravity ဖြစ်သွား gravity ကို n ကိုသွားပြီးကျွန်တော်တို့ c and d ရဲ့ center လို့ထားလိုက်မယ်။ပြီးရင်တစ်ချက်ကြည့်လိုက်ခလေကိုရောက်သွားပြီ။သူ့အပေါ်နဲ့ကျွန်တော်တို့ 50dB လောက်ချားခြင်းနဲ့ margin ကိုအဲ့တော့ ambient margin top ကို 50dB လို့ထားလိုက်မယ်။ပြီးရင်တစ်ချက်ကြည့်လိုက် okay good အဲ့တော့ပြီးတဲ့ဒီမှာရိုက်ထည့်တဲ့မြောက်ကျွန်တော်ဒီအောက်မှာလာပေါ်ပြမယ်။စာတားရဲ့အရာကိုကျွန်တော်ပြောင်းအောင်ကောင်းလားဆိုတော့မပြောင်းသေးဘူးဗျာဒီတင်ကန်းလာမှာเนาะကျွန်တော်အလွယ်ပဲထားလိုက်အောင်ပဲ။ခုကျွန်တော်လိုချင်တဲ့ button တွေပြီးသွားပြီခု ID တွေတော့တတ်မှတ်တော်မယ် button တွေရဲ့အဲ့တော့ဒီကောင်အလုံးလုံးမဲ့ကောင်တွေပဲ ID တတ်မှတ်ဆရာလိုတယ်ဘာကြောင့်လဲအလုံးလုံးတဲ့ကောင်တွေကိုကျွန်တော်တို့ကဟဲ့ဒီ action မှာတတ်မှတ်ထားတာယူ Java မှာလမ်းခေါ်သုံးပါနေတော့ခေါ်သုံးမယ်ဆိုသူ့ကိုခေါ်မယ်ဆိုသူ့နာမည်ရှိဖို့လိုတယ်အဲ့ဒီနာမည်က ID ပဲအဲ့တော့ကျွန်တော် edit text ကိုကျွန်တော် ID တစ်ခုပေးမယ်ပုံမှန် default ID က edit text 1 ਆ ਨੇ ကျွန်တော်တို့က ed input input လို့ပြောလိုက်မယ် okay အဲ့လိုပဲဒုတိယ button က comment button ရဲ့ ID ကိုကျွန်တော်မပေးခဲ့ရဘူးcommand button id ကိုကျွန်တော်တို့သွားပေးမယ် id control paper pin applet id 2ကျွန်တော်တို့က command button ဖြစ်တဲ့ကြောင့် btn command command လို့ပေးလိုက်မယ်အဲ့လိုပဲ toggle button လေးရဲ့ id ကိုလည်းကျွန်တော်တို့တစ်ချက်သွားပေးမယ် toggle button လေးက id တိဆောက်အောင်ဖြစ်တဲ့ id 2ကိုကျွန်တော်တို့က applet id 2က toggle button ဖြစ်တဲ့ကြောင့် btn toggle toggle လို့ကျွန်တော်တို့ပေးလိုက်မယ် save ထားမယ်နောက်ဆုံးတစ်ခုရှိတယ်နောက်ဆုံးတစ်ခုက text view ပေါ့အဲ့ဒီ text view လေကျွန်တော်တို့ id ပေးရမယ်သူကအပြောင်းလဲဖြစ်မှာမဟုတ်လို့ tv tv to resend result လို့ပေးလိုက်မယ် okay good ဒီသင်္ကန်းနောက်ကျွန်တော်ဒီမှာရက်ရင်ရပြီအခုကျွန်တော်ဒီမှာမရက်သေးပဲနဲ့သူတို့ဟိုအနည်းဆုံးတော့ main class မှာ referencing တော့လောက်ထားလိုက်မယ်ဒီ button တွေကအသုံးပြုမဲ့အသုံးပြုမဲ့တန်ဖိုးတွေအားလုံးအဲ့တော့ကျွန်တော် main class ကိုတည်ဆောက်ရမယ်ပေးရ xrc folder မှာ right click ထား new ဆိုပြီးတော့ package တည်ဆောက်ပတ်သက်မတီးဆောက်ရင်ကျွန်တော်တို့ကဒီ bucket တီးဆောက်ရင်ကျွန်တော်တို့ဟိုစာပြီး project တီးဆောက်ခဲ့ရအလွယ်နည်းနဲ့တီးဆောက်ခဲ့တာမဟုတ်ဘူးကျွန်တော်တို့ class name တွေ xml name တွေမပေးဘူးဆိုပြီးတော့ window တစ်ခုထဲမှာလည်းပြီးအောင်တီးဆောက်ခဲ့တာလေနော်အဲ့လိုတီးဆောက်ခဲ့ရကြတော့ကျွန်တော်တို့ window နှစ်ခုပေါ့မှန်ပါဗျာကျွန်တော်တို့က new ဆိုပြီးတော့ android application project နောက်တစ်ခု next တွားပြီးတော့ finish လုပ်လိုက်တာကျွန်တော်တို့ဆက်မသွားဘူး package name တွေသူ့အလိုလိုမပေးခိုင်းဘူး activity name တွေသူ့အလိုလိုမပေးခိုင်းဘူးဒီလိုတီးဆောက်ခဲ့တဲ့ project ကျွန်တော်တို့ကတစ်ချက်တတိထားရတယ်ဘာလို့တတိထားရလဲဆိုတော့ကျွန်တော်တို့ပေးခဲ့တဲ့package name တော့ပထမတစ်ချိန်ပေးခဲ့တဲ့ package name တော့ညီအောင်လုပ်ရတယ်။ဘယ်ရ package name လဲ။ Android project ဆိုပြီးတိစောက်တော့ဒီနေရာမှာပေးခဲ့တဲ့ package name လေနော်။အဲ့ဒီနေရာမှာပေးခဲ့တဲ့ package name နဲ့အခုကျွန်တော်တို့တိစောက်မဲ့ package name နဲ့ညီရမယ်။မညီရင်ဘာဖြစ်လဲ။ဘာမှမဖြစ်ဘူးကျွန်တော်တို့ကအဲ့ဒီမညီရင် register file ရဲ့တန်ဖိုးတွေကို ID တွေကိုလှမ်းပြီးတော့ reference လုပ်ချင်ရင်အဲ့ register တွေက register file ရှိတဲ့ package ကို import လုပ်အောင်မယ်။အဲ့လိုမလုပ်ချင်လို့ကျွန်တော်ကညီအောင်သွားပေးမယ်။ edspn.txt/play လို့အဲ့တော့ကျွန်တော် package တစ်ခုရလာပြီအဲ့ဒီ package က AADS Android Developer School Brighter Myanmar Textplay အဲ့ပုံမှာ right click ထောင်းမယ်ပြီးရင်ကျွန်တော် class တစ်ခုတည်ဆောက်မယ်ဒီ class ကိုတော့ကျွန်တော်က TXT Text PNY Play လို့ပဲနာမည်ပေးလိုက်မယ်ဒါဆို Textplay ဆိုတဲ့ class တစ်ခုကျွန်တော်တို့ရလာခဲ့မယ်ဟ
ဟုတ်ပြီနော်အဲ့ဒီဒီမှာရှိတဲ့ ID ကိုကျွန်တော် reference ကျုံလို့ထားမှာနောက်တင်ကန်းသားမှာကျွန်တော်ကိုယ်တင်မဲ့တည်တံ့လုပ်လို့ရအောင်နော်အဲ့တော့ဒီမှာရှိတဲ့ ID ကို reference လုပ်ဖို့အတွက်ဒီကောင်က text player Java Java class တစ်ခုအစင်ပဲရှိသေးတယ်ကျွန်တော်တို့က Java class တော့လိုတယ်ဒါပေမဲ့ activity class လိုတာ Java class တည်တံ့မလို့အဲ့တော့ activity class ဖြစ်အောင်လို့သူ့ကို activity ဆိုရဲ parents ကို estdn extra super class ကို install လုပ်ပေးရမယ် acdivinty ကဲ super class မလို့ install လုပ်တာတော့မဟုတ်ပါဘူးဒီကောင်က install လုပ်ခံရတဲ့ကောင်က super class ဖြစ်ပြီးတော့ install လုပ်လိုက်တဲ့ကောင်ကအမွေဆက်ခံတဲ့ကောင်ကတော့ sub class ဖြစ်သွားမယ်အခုကျွန်တော် activity ကို import လုပ်ပေးမယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ on create method တည်ဆောင်မယ် activity ရဲ့ကျွန်တော်တို့ life cycle မှာလေ့လာရမှာလောဆယ်တော့မလိုသေးဘူး activity မှာကျွန်တော်တို့က on create method က activity စတင်တည်ဆောင်ခြင်းအလုပ်လုပ်တယ်အဲဒါကြောင့်ကျွန်တော် activity on create method ခေါ်ပေးတာဒီ on create method ကိုလည်းမိတ်ဆွေတို့ကျွန်တော်ရေးလို့မရေးခြင်းလည်းရတယ်မိတ်ဆွေတို့ဘာလုပ်လို့ရလဲကိုယ်ပိုင်လည်းရေးချလို့ရတယ်ဒါမှမဟုတ်ရင်အဲ့မှာ right click တောင်းပြီးရင်ကျွန်တော်က sort ကိုသွားပြီးရင် override and implement method ကိုသွားပြန် on create bundle ကိုလိုက်ရှာပေါ့ဒီမှာ on create bundle နဲ့ပတ်သက်တာယူ bundle မပါရင်မယူနဲ့ on create နဲ့ပတ်သက်ပြီးတော့ bundle ဒီတစ်ခုကို select မှာ check လုပ်ပြောတော့ okay နှိပ်လိုက်ဒါဆို on create method ကိုမေ့ဆွေလို့ရပါမယ်ကျွန်တော်ရေးလို့ပဲအတူတူပဲပေါ့နော်ပြီးရင် on create method မှာကျွန်တော်တို့ search un dnd content view တုံးပြီးတော့ကျွန်တော်တို့ရဲ့ view အဖြစ်အဲ့ဒီ activity class run တဲ့အခါမှာ data ကို user interface အဖြစ်ပေါ်ပြလို့ရတဲ့ view ဖြစ်တယ်အဲ့ဒီကျွန်တော်တို့ဒီဆောက်ခဲ့တဲ့ xml file လေးကိုလာညွှန်ပေးမယ် xml file ရဲ့နာမည်က text_play_layout အဲ့တော့ကျွန်တော်တို့အဲ့ xml file ကိုညွှန်မယ်ဆိုရင် xml file ကို register လုပ်ထားတဲ့ r.layout class subclass ထဲမှာရှိတဲ့ textplay layout ဆိုပြီးတော့ညွှန်လိုက်မယ် okay အဲ့ဒီ layout ကိုကျွန်တော်ညွှန်ပြီးသွားပြီဆိုအဲ့ layout ထဲမှာရှိတဲ့ id တွေကိုပါတိုက်ရိုက်လှမ်းညွှန်လို့ရပြီအဲ့ဒါဆိုညွှန်ကြည့်အောင်ကျွန်တော်ကကျွန်တော်တို့ပါတဲ့တန်ဖိုးတွေကို global ညွှန်မယ်ဒီတစ်ခေါက်ကြရင်ဒီ edit text ကိုအရင်ညွှန်မယ်သူ့ရဲ့ id ကိုကျွန်တော်တို့ declare လုပ်မယ် number 1 edit text အမျိုးအစားဖြစ်တဲ့ကြောင့်သူ့ကိုကျွန်တော်ဘယ်လိုခေါ်ရမလဲမသိဘူးဥပမာဆိုကြပါဆိုကျွန်တော်က private သူ့ကို edit text လို့ခေါ်ရမလားဘာလို့ခေါ်ရမလဲမသိဘူးဆိုမျိုးဆိုဒီတဲ့ကိုဝင်ကြည့်သူ့ရဲ့ element name ဖြစ်တဲ့ edit text ကိုလိုင်းယူပါတော့ edit edit txt text ed import လို့ကျွန်တော်ကြီးညာလိုက်မယ်ပြီးရင်ဒုတိယတန်ဖိုးဖြစ်တဲ့ကျွန်တော်ဘာကိုကြီးညာမလဲဒီ command button ကိုကြီးညာမယ်သူ့ရဲ့ attribute ကbutton ဖြစ်တယ်သူ့ရဲ့ element button ဖြစ်တယ် sorry private ကျွန်တော်က button button type နဲ့button class ထဲက data type ပေါ့ဗျာကျွန်တော် reference data type လို့ခေါ်တော့ပေါ့ button နဲ့က btn commandn ဒီ command လို့ကြီးညာမယ်အဲ့လိုပဲကျွန်တော်နောက်တစ်ခုကြီးညာမှာပါလေတစ်ချက်သွားကြည့်မယ်ဒီ on on off ဆိုတဲ့ toggle button လေးကြီးညာမယ်သူ့ကိုဘယ်လိုကြီးညာမှာမသိရင်သူ့ရဲ့ name ကိုဒီမှာတွားယူလို့ရတယ် toggle button အဲ့တော့ကျွန်တော် toggle button လေးကို private PRIVD private TOGGR toggle BUTT1 button PTN TOGGR toggle လို့ပြီးထားမယ်အဲ့လိုပဲကျွန်တော်နောက်ဆုံးတစ်ခုရှိသေးတယ်အဲ့တစ်ခုကတော့ text view လေးကိုကြီးညာရမယ်သူ့ကိုလည်းနောက်ပိုင်း ID နဲ့ခေါ်သုံးမှာဖြစ်တဲ့ကြောင့်သူ့ရဲ့ ID က TV reset ဖြစ်တယ် text view element အဲ့တော့ကျွန်တော်တို့ဟိုလာပြီးတော့ PRIVD private TXT text view TV ISUND reset လို့ကြီးညာလိုက်မယ်ပြန်ဒီကောင်တွေက import မလုပ်ထားတဲ့ကြောင့်အမားပြနေတာကျွန်တော်တို့ကဟာလို့မောက်ထောက်ပြီးတော့တစ်ခုစီ import လိုက်လို့ရတယ်မဘတ်တန်ဆိုပြီးတော့ import လုပ်လို့ရတယ်ဒါမှမဟုတ် control shift ဦးနှိပ်ပြီးတော့သူ့လိုလိုအားလုံးကို import လုပ်လို့ရတယ် control ရဲ့ shift ရဲ့ o ရဲ့ပေါ့ sri ID shift ကိုပြောတာအဲ့ဒီကြီးညာပြီဆိုတော့ကျွန်တော်တို့ဟို reference သွားလုပ်မယ်ကြိုက်တဲ့နည်းနဲ့လုပ်လို့ရတယ် method တစ်ခုတည်ဆောက်ပြီးလည်းလုပ်လို့ရတယ်အခုတော့ကျွန်တော်အလွယ်နည်းနဲ့ပဲ import x equal to ဆိုပြီးတော့သူက edit text မျိုးစားဖြစ်တဲ့ကြောင့် edit text နဲ့ကျွန်တော် reference လုပ်ပေးမယ်ပြီးရင် file view by id ဆိုပြီးတော့ r.id.et import လို့ကြီးဟို reference လို့ initialize လုပ်ပေးမှာပေါ့နော်ဒီကောင်ကကျွန်တော် declare လုပ်တယ်လို့ခေါ်တယ် declare မလုပ်ဘဲနဲ့ die တိုင်းရေးမယ်ဆိုရင်ကျွန်တော်က initialize မှာတစ်ခါရလုပ်တယ်လို့ခေါ်တယ်နော်အဲ့တော့နောက်တစ်ခုကကျတော့ကျွန်တော် btn command command သူ့ကိုကျတော့သူ့ရဲ့ button မျိုးစားဖြစ်မယ်သူ့ကိုကျွန်တော် file view by by id ဆိုပြီးတော့ r.id.btn command ကိုယူပေးထား btn command ကိုညှိုးပေးထားမယ်ပြောပါနော်ဒီကောင်လေး edit text တွေ btn command တွေက id နဲ့လာတယ်ဒါကြောင့်မလို့ဒီမှာ toggle button လို့ btn command လို့အားလုံးက id နဲ့လာတယ်ဒါကြောင့်မလို့ register file ထဲမှာသူတို့ register လုပ်တော့ id ဆိုတဲ့ subclass ထဲမှာအလုပ်လုပ်ထားတာဆိုတော့ make sure ထားပေးမယ် file view by id ကျန်ခဲ့ id okay good ဒီက file view ဖြစ်ရမှာ we တဲ့ view view file view by id အဲ့တော့နောက်တစ်ခုကကျတော့ကျွန်တော် toggle button ဒီမှာတတိယတစ်ခုက toggle button ဖြစ်တဲ့ကြောင့် toggle button ကိုဟို btn toggle x equal to uggle toggle butt1 button လို့
casting လုပ်မယ်ပြီးတော့ file view by id r.id.ptn token okay casting လောက်တာကိုကျွန်တော်နောက်တစ်ခုက tag browser ပေါ့နော် tv browser tv browser tv is ready browser တကယ်ရင်တော့ကျွန်တော်တို့က file view by id ရေးရတာเนาะဒါပေမဲ့ကျွမ်းဝရင်တော့မလိုဘူးပေါ့ဗျာ www တိလို့လောက်တာဘာမှမဖြစ်ဘူးတကယ်ဆို file view by id id နဲ့အရင်ရှားရတယ်သူ့ကိုကျွန်တော်က tag browser ပေါ့ tv browserID နဲ့အရင်ရှားရတယ်ပြီးမှအဲ့ ID ရလာတဲ့ ID ကိုမှကျွန်တော်တို့ကယူမဲ့တန်ဖိုးဖြစ်တယ် button နဲ့ casting လုပ်ရတယ် button class နဲ့ casting လုပ်တာပေါ့နော်ဒါဟို java ကိုလေ့လာပွင့်တော့နားလည်တယ် app casting down casting casting ညာလွယ်လို့ထင်ရမယ်တကယ်တမ်း collection framework နဲ့တွဲရင်နည်းနည်းလေးတမန်အမြင်ထက်စာရင်အများကြီးလေးနက်မှုရှိတယ် okay good ဒါ java သင်ခန်းစာမဟုတ်တော့ကျွန်တော်တအားမပြောတော့ဘူးမိတ်ဆွေဒီလောက်တော့ပေါ့ရင်ရပြီကျွန်တော်နောက်သင်ခန်းစာနောက်ထပ်စာအုပ်အနေနဲ့ java စာအုပ်ထုတ်ဖို့ရှိတယ်အဲ့ဒါမိတ်ဆွေကိုအားပေးခြင်းလည်းအားပေးလို့ရတယ် okay goodအဲ့တော့ဒီ pattern တွေကိုတော့ကျွန်တော်ရေးပြီးွားရေးအလုံးလုံးမဲ့ pattern ဘယ်နှခုရှိလဲတစ်ချက်သွားကြည့်အောင်ကျွန်တော်တို့ကဒီမှာ command button ကိုနှိပ်ရင်အလုံးလုံးမဲ့ on off button ကိုနှိပ်ရင်အလုံးလုံးမဲ့ဒါတွေကနှိပ်လို့မရတာကျွန်တော်တို့က event ပုံနိုင်တာ head command button နဲ့ on off button ဖြစ်တဲ့ toggle button ပါပဲပုံမှာအဲ့တော့ကျွန်တော်တခါရဲ့သူတို့ listener တွေထည့်ပြီးလား btn to sorry command အစပဲပေါ့နော်ဘယ်ဆက်ဆက်ရပါလဲကျွန်တော်မိတ်ဆွေတို့ဟိုမလိုက်နိုင်ပါဆိုလို့နော်ကျွန်တော်ကလုံးချင်လို့လုပ်သွားရင်မိတ်ဆွေတို့ beginner အနေနဲ့ကျတော့လေ့ဝါမှာဆိုလို့dot on click lexana မှာ this လို့ပဲ declare ကိုတန်းညွန်ထားလိုက်ဒီနေ့ကိုမတင်တော့ဘူးရှိမှကျွန်တော်သင်ခန်းစာမှာ event ပေါ်ရင်ဖမ်းလို့ရရင်ဒီတင်ပေးခဲ့တယ်အဲ့ဒါမှတစ်ချက်ကျေးဇူးပြုပြီးသွားကြည့်ပြီးပါအဲ့တော့ btn command ပြီးတော့ btn doggin toggle ကိုကျွန်တော်ကကြီးညာ on click lexana နဲ့နားထောင်ထားမယ် android operation system က drin ပြီးတဲ့အခါပေါ့နော် sorry set on check chain lexana ဒီမှာကျွန်တော်တို့က button PDN toggle မှာကျတော့ကျွန်တော် on click listener မသုံးဘဲနဲ့ဒီမှာ set on check chain listener ကိုသုံးတယ်။သူ့မှာ check လုပ်ထားလားမ check မလုပ်ထားလားစစ်တာနေနော်။သူ့ကျွန်တော်ဒီမှာ live set on တစ်ချက်နှိပ်ကြည့်လိုက်။ on click listener လည်းရှိရကျွန်တော် click listener လည်းသုံးလို့ရတယ်။ on check chain listener လည်းသုံးလို့ရတယ်။အခု click listener ပဲ UU တန်းတော့သုံးလိုက်မယ်။ UU ပဲတော့သုံးလိုက်မယ်နော်။ okay ကောအဲ့တော့ကျွန်တော် button command နဲ့ button toggle ကိုနှစ်ခုလုံး on click listener ထည့်လိုက်ပြီးပြီးရင်ကျွန်တော်တို့အ implement method တွေတော့ထည့်မယ်။တစ်ချက်နှိပ်နေပြီးတော့သူ့ကိုကျွန်တော်တို့ကlab အောက်ဆုံးတစ်ခုကိုသွားလိုက်နော် lab right click တစ်ချက်နှိပ်လိုက်ပေါ့ဗျာဒီပုံမှာနာနော် right click တစ်ချက်နှိပ်လိုက် sorry right click မဟုတ် mouse ထောက်လုံးနဲ့ထောက်လိုက် mouse ထောက်တာနဲ့ကျွန်တော်တို့ဒီလိုဆာမျက်နှာပေါ်ပြရမယ်ဒီထဲကိုတစ်ချက်နှိပ်ပြီးဝင်ဒီဘေးမှာတစ်ချက်နှိပ်ပြီးတော့အဝင်အဲ့ကျမှ enter ဟို scroll down ဆွဲချလို့ရမယ်ပြီးရင် text play ဆိုတဲ့ class ကို on click listener ကို implement လုပ်ပြီးပါဆိုလုပ်ပေးလိုက်တာဆိုရင်ကျွန်တော် text play class မှာ on click listener ဆိုတဲ့ anonymous inner class ကို anonymous class ကို implement လုပ်ပေးလိမ့်မယ်အဲ့ interface class ပြောတာ anonymous နဲ့ပြီးရင် text play ကိုကျွန်တော်မောက်တစ်ချက်ထောက်ပြီးရင် on click ရဲ့ on click listener ရဲ့ and implement method ကိုဆွဲဟိုယူပေးအဲ့တော့ button နှစ်မျိုးရှိတယ် button command ရဲ့ btn command ရဲ့ btn toggle အဲ့ button မျိုးလာတာလဲဆိုတာသိချင်ကျွန်တော်ကနှိပ်တဲ့အပေါ်မှာမူတည်ပြီးကြည့်မယ်နှိပ်တဲ့ button ရဲ့ id ကိုပြီးတယ်အဲ့ဒီ id ကအဲ့ဒီ btn command id ဆိုရင်သိကြပြီ btn command button ကိုနှိပ်တာအဲ့တော့နှိပ်တဲ့ id က btn toggle id ကိုနှိပ်တယ်ဆိုရင် btn toggle ကိုနှိပ်တယ်ဆိုရင်VDN token ID ပေးလိုက်မယ်အဲ့ဒီ ID နဲ့ဖမ်းမယ်ဒီဟောင်က view တစ်ခုအနေနဲ့ပြမယ်အဲ့ဒီ view ရဲ့ ID ကိုကျွန်တော်ကပြန်ယူရမယ်နောက်တစ်ချက်ဆုပ်ပြီးတော့ v.getID ဆိုပြီးတော့ယူရမယ်အဲ့ဒီ ID ကဘာဖြစ်နေခဲ့ရင်လဲ case r.id.ptn command ဖြစ်နေခဲ့ရင်ကျွန်တော်တို့က command နဲ့ပတ်သက်တဲ့အလုပ်ကိုလုပ်ပေးမယ် r.id.ptn token ဖြစ်နေရင် token နဲ့ပတ်သက်တဲ့အလုပ်ကိုလုပ်ပေးမယ် okay ဒီနှစ်ခုပဲဒါကျွန်တော်တို့က၄ရောက်စတင်ချရတယ် text play ဆိုတဲ့class ကိုလည်းပြင်ဆင်နေတာပြင်ဆင်နေခဲ့တယ်။နောက်တော့တင်ကန်တာမှာကျွန်တော်အလုပ်စတိုက်လုပ်သွားအောင်လုပ်မယ်။အဲဒီလောက်ပဲလို့ပြောရမယ်။နောက်ဆုံးတစ်ခုတော့ကျွန်တော်လုံးလိုက်အောင်မယ်။ hey text player ကျွန်တော်တို့ကတိဆောက်တော့ကဒီ class ကို dynamically တိဆောက်တာလို့တူလို့တိဆောက်ခဲ့တာမဟုတ်တဲ့အတွက်ကြောင့်ကျွန်တော် manifest မှာလည်းသွားကြီးညာပေးရမယ် text play class ကို။အဲ့တော့ကြီးညာတဲ့အခါကျရင်ကျွန်တော် manifest မှာကြီးညာရင်သူက activity တစ်ခုဖြစ်တဲ့အတွက်ကြောင့်ကျွန်တော် activity တစ်ခုအနေနဲ့ကြီးညာရမယ်။ android name ထည့်ပေးရမယ်။ android name ကဘာအတွက်ထည့်လဲဆိုတော့ဒီ activity ကကျွန်တော်ကြီးညာခြင်းတဲ့ activity ကဘယ် activity လဲဆိုသိအောင်လို့ android name ဖြစ်တဲ့ text play ဆိုတဲ့ activity လို့ကြီးညာပေးတာကြီးညာတဲ့အခါမှာကျွန်တော်တို့ကအတူကြီးညာလို့ရလို့အရှိလဲကြီးညာရရတယ် shorthand property အနေနဲ့ကြီးညာခြင်းတော့ကျွန်တော်တို့ရဲ့ class name .dfctextpy1 play လို့ကြီးညာလို့ရတယ်ဒါမှမဟုတ်လည်း package name မှာတစ်ခါလဲတွဲပြီးကြီးညာမယ်ဆိုရင်တော့သူ့ရဲ့ package name ကိုတစ်ချက်သွားယူ package name က adsbn.textplay copy glue လာခဲ့ပြီးရင်သူ့ကိုကျွန်တော်တို့ဒီမှာ live paste လုပ်ပြီးအဲ့နောက်မှာကျွန်တော် dot ဆိုပြီးတော့ textpy1 play ဆိုကျွန်တော် class name ကိုထည့်မယ်စီလိုက်မယ်ဒါက activity ကိုကြီးညာတာပြီးရင်ကျွန်တော် activity မှာအမြဲတမ်း inter filter ပါမယ် activity ရဲ့ inter filter က
ခုကျွန်တော်တည်ဆောက်နေတဲ့ activity tax play activity ရဲ့လုပ်ငန်းဆောင်တာအချို့ကိုထပ်ပြီးတော့ဖြည့်စွက်ပေးတာဥပမာမောင်မောင်ပေါ့ဒါပေမဲ့မောင်မောင်ကဘယ်လိုလူမျိုးလဲဘာအလုပ်တမားလဲပေါ့ activity တော့ဟုတ်ပြီចောင်းတာတော့ဟုတ်ပြီမောင်မောင်ကမိဘရှိလားမိဘမဲ့လားဘာအိမ်ဝန်ဆောင်ဝင်လဲစသဖြင့်သူကျွန်တော်တို့ရဲ့ activity တော့ activity ပဲအဲ့ဒီ activity ရဲ့တခြားဟိုဘယ်လိုလဲထူးခြားတဲ့အချက်လေးတွေပေါ့နော်ကျွန်တော်တို့ property နဲ့ property နဲ့ value လို့ခေါ်မလားဒီမောင်မောင်ရဲ့လုံနိုင်တဲ့လုံနိုင်စွမ်းလေးကိုကြီးညာတာပြန်တော့အဲ့တော့မောင်မောင်ရဲ့လုံနိုင်တဲ့လုံနိုင်စွမ်းလေးကိုကျွန်တော်ကြီးညာမယ်မောင်မောင်က get action ပါမယ်သူမှသူကဘာ action အမျိုးစားလဲဆိုတော့ android name android.intern တကူ intern ညောင်း activity ညောင်းတော့တင်ကန်းသမားအများကြီးလေ့လာရမယ် activity ရဲ့ intern ဆိုပြီးကျွန်တော်ခေါင်းစဉ်တက်ပြီးတင်ကန်းသာ10ခုလောက်ကိုတင်ပေးမယ်10ခုလောက်တော့မဟုတ်လောက်ထင်တယ်၄ခု၅ခုလောက်ပေါ့နော် intern dot သူကသူ့ရဲ့ action ကဘာလို့တွားမလဲ main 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 class အနေနဲ့အလုပ်လုပ်မယ်ပေါ့နော်အဲ့တော့ဒီကတစ်ချက်တတိထားရမယ် activity နောက်ပိုင်းကျရင်ကျွန်တော်က၂ခု၃ခုဒီလိုကြီးညာရမှာဒါပေမဲ့ဘလောက်ဘယ်နှစ်ခု၃ခု၂ခု၃ခုဘလောက်ကြီးညာကြီးညာ main class ကတော့တစ်ခုပဲရှိရတယ် java c++ program တွေလိုပဲ main class တစ်ခုပဲရှိမှာပေါ့နော်ပြီးရင်ကျွန်တော် category ကြီးညာရတယ် android name x equal to android dotintern.cd.goy category.launcher ဒီမှာလည်း launcher တက်မှတ်ပေးရတယ်။ဘာကြောင့် launcher တက်မှတ်ပေးလဲ။ launcher icon နဲ့အလုံးလုံးပဲ activity အမျိုးအစားဖြစ်တယ်လို့ကျွန်တော်တက်မှတ်ပေးရ။ဒါဆိုနောက်ပိုင်းမှာကျွန်တော် activity ရှိလာရင်မေးသလိုပို့ရှင်းလာမယ်။ launcher icon ဖွင့်ရင်ဝင်လို့ရတဲ့ activity ကတစ်ခုပဲရှိတင်တယ် application တိုင်းမှာ။နှစ်ခုရှိရင်တော့တကားပေါင်းနှစ်ပေါက်ဖြစ်တော့ဘယ်ကိုဝင်ရမှန်းမသိဘူးလေနော်။အဲ့တော့ launcher icon ဆိုတဲ့ဖုံးမှာရှိတဲ့ icon လေးကိုနှိပ်ရင်ဝင်လို့ရတဲ့ activity ဒီတစ်ခုပဲရှိရမယ်။အဲ့တော့ကျွန်တော် launcher လို့ပြောတာ။ဒါဆိုအခြား activity တွေကြတော့အခြား activity ကြရင်ကျွန်တော် default ထည့်ရင်ထည့်မယ်။လုံးဝမထည့်ရင်လည်းရတယ်။โอเคကျွန်တော်အခု manifest မှာကြီးညာပေးပြီးွားပြီအဲ့လိုပဲ java class လေးတည်ဆောက်ပေးပြီး၄ရောက်လေးအောင်မြင်တော့တည်ဆောက်ခဲ့တယ်ဒီသင်ခန်းစာတော့တော့ပါပဲကျေးဇူးအများကြီးတင်ပါတယ်နောက်သင်ခန်းစာမှာကျွန်တော်က coding ဆက်ပြီးအလုပ်လုပ်သွားမယ်